Democracy လိ citizens, These, ုလာတဲ့ Thai Senator ပြသူထောင်တဲ့ခြေတို့ကအော်တိုဘာလာ26ရက်ကဘန်ကောက်မြို့မှာရှိတဲ့ဂျာမနီသံရုံးစီချီတက်ခဲ့ပြီးတော့ Thai ဘုရင်ပေါ်စုံစမ်းဆစ်ဆေးမှုတွေလုတ်ပေးဖို့ဂျာမနီတာဝန်ရှိသူတွေထံကိုတောင်းဆိုခဲ့ကြပါတယ်။တက္ဟာ Thai ဘုရင်မဟာဝါဇီရလောင်ကွန်းဂျာမနီမှာကာလာဂျာနေထိုင်ခြင်းအတွင်းမှာသူ့ရဲ့လှူရှားလှူဆောင်ပုံတွေကိုစုံစမ်းဆစ်ဆေးပေးဖို့နဲ့ ထိုင်းပြည်အနေနဲ့ပြည်ပနိုင်ငံတနနိုင်ငံကနေထိုင်းနိုင်ငံနဲ့ပတ်သက်တဲ့စုံဖြတ်ချက်တွေကိုချမှတ်လုံဆောင်ထားခဲ့သလားဆိုတာကိုစုံစမ်းဆစ်ဆေးပေးဖို့အတွက်ထိုင်းစံရပြသူတွေကဂျာမနီထံကိုတောင်းဆိုနေတာဖြစ်ပါတယ်။ထိုင်းပြည်အနေနဲ့ဂျာမနီကနေတစဉ်ထိုင်းနိုင်ငံရဲ့အကိစ္စတွေကိုလုံဆောင်မယ်ဆိုရင်တာဟာခွင့်ပြုပေးလို့မရနိုင်တဲ့အကိစ္စဖြစ်လိမ့်မယ်လို့ဂျာမနီအစိုးရကလည်းပြောထားပါတယ်။ဂျာမနီနိုင်ငံဂျာယုဝန်ကြီးဟိုင်ကိုမတ်စ်ကလည်း"သူတို့ဟာထိုင်းနိုင်ငံရဲ့အခြေအနေတွေနဲ့ပတ်သက်လို့စောင့်ကြည့်နေခဲ့တယ်လို့" ဂျာမနီအစိုးရအနေနဲ့ထိုင်းပြည်ရဲ့လေလောင်ချက်တွေကိုလေပြန်လည်တုံးသက်လေလာနေတယ်လို့ဆိုထားခဲ့ပါတယ်။ထိုင်းဆိုရစန့်ကျင်စန္ဒပြသူသူဖြစ်တဲ့ဂျက်ဆာတာပွန်းဖော်ဖက်ကတော့ဘရင်စနစ်ပြည်ပင်ဟေးပြောင်းလဲမှုအတွက်အခုလိုပဲပြောသွားပါဗျ။ဘရင်စနစ်ပြည်ပင်ပြောင်းလဲရေးတောင်းဆိုဖို့ကျွန်တော်တို့ဒီမှာရှိနေတာဖြစ်ပါတယ်။ပြည်ပင်ပြောင်းလဲရေးဆိုတာကအပြောင်းအလဲလောက်တာ တုတ်တက်စီတာဖြစ်ပါလေဖြစ်စည်းစီတာမဟုတ်ပါဘူးဘယင်းစနစ်ထောက်ခံသူတွေကတော့ဒီစကလုံးအကြောင်းနားလည်မှာမဟုတ်ပါဘူးခင်ဗျားတို့အပီးရန်ကိုဖြွင့်ကြည့်လိုက်ပါပြုပြင်ပြောင်းလဲမှုပါတော်လံမှုမဟုတ်ပါဘူးก็สําหรับคนที่ไม่เข้าใจก็ Now be as you order send center ปัดตัวๆอูဖြစ်တဲ့ไฟล์ก็เลยคู่โหลပဲสู้บาเด้อจุมาโรอารုံตีเจ้าだလို့จุมาโรရဲ့ဘယင်းဟာท้ายมาအခုချိန်ဒီမหนีဘူးလေပြီးတော့သူကနိုင်ငံခြားတိုင်းမိတစ်ခုมาနေနေရင်းเนี่ยသူ့อานาပါဝါကိုဂျင်းသုံးခဲ့တာ ဒီတော့အဲ့ဒီမှာသူရဲ့လေလုံဆောင်ချက်တွေနဲ့ပတ်သက်လို့စုံစမ်းစစ်ဆေးဖို့ကျမတို့အနေနဲ့ဂျာမနီတန်ရုပ်ကိုတောင်းဆိုချင်ပါသေးတယ်။တချိန်ထဲမှာလည်းပဲထိုင်းဝင်ကြီးချုပ်ပရာယုတ်ချန်အူချာကအော်တိုဘာလာ26ရက်ကပါလီမန်အထူးစည်းဝေးတစ်ခုအတွင်းမိန်ခွန်းပြောဆိုရမှာတော့သူတို့အစိုးရအနေနဲ့ဥပဒေနဲ့မညီတဲ့ဆန္ဒပြမှုတွေကိုထိန်းချုပ်ဖို့လုပ်တယ်လို့ပြောသွားခဲ့ပါဗါရ။ဖွဲ့စည်းပုံဥပဒေအရပြည်သူတွေမှာဆန္ဒထုတ်ဖော်ဖို့လွတ်လပ်ခွင့်ရှိတယ်ဆိုပေမဲ့အာဏာပိုင်တွေအနေနဲ့ကတော့ဥပဒေနဲ့မညီတဲ့ဆန္ဒပြမှုတွေကိုထိန်းချုပ်ဖို့လုပ်ပါရယ်။ နိုင်ငံပါပိပခ္ခတွေအထူးကြုံးတွေကိုကျွန်တော်မမြင်ချင်ပါဘူးလို့ပြရာယုတ်ကပြောသွားခဲ့ပါတယ်။၂၀14ခုနှစ်အာနာသိမ်မှုကိုဥဆောင်ခဲ့တဲ့စစ်တပ်အကြီးကဲဟောင်းပြရာယုတ်ကတော့ပြီးခဲ့တဲ့သတင်းပတ်တွေအတွင်းရာဒုကနေစင်းပေးဖို့စစ်နာပြသူတွေရဲ့တောင်းဆိုမှုတွေနဲ့အတူဖိအားတွေနဲ့တိုးမြင့်ရင်ဆိုင်နေခဲ့ရပါတယ်။အท้ายမှာចောင်းသားတွေဥဆောင်တဲ့စူဝေးစစ်နာပြမှုတွေမှာတော့နိုင်ငံမှာစစ်တပ်ရေးဆွဲတဲ့ဖွဲ့စည်းပုံအခြေခံဥပဒေပြန်ရေးဆွဲဖို့နိုင်ငံရေးအတိုက်အခံတွေပေါ်အစိုးရဘက်ကအနောက်ဆက်ပြုတ်နေတာတွေအဆုံးသက်ဖို့နဲ့ဗရင်စနစ်ပြုပြင်ပြောင်းလဲဖို့တို့ကိုတောင်းဆိုနေကြတာဖြစ်ပါတယ်။